Body structure in gym. Body the cool over to add the metal
net lo tha ga lo ma shwe yang wo win ni ya me a pyin ma wo chaw lo di khan nae ma ji de chein ma shwe yang yi thwet ni pi lo ma belo byaw mle so lo a yan go di lin na ba no tu ga chaw lo poun man a pyin ga gain nae ni a mae ni ne thong la ho a mae ni ne twe lai me so yin lo tu lo mesh pit bon ga tot tot go hla de a ni tha ma twe ya de okay aw body ta khu lo ko ma ta khu lo di the line guide de ya chef dan ni yo ကျွန်တော်ဒီ line guide မှာရောလက်ကင်တစ်ခုမှာပဲ rubber ပါမယ်အဲ့ပြီးတော့ဒီနားလေးမှာ rubber လေးတစ်ခုပါမယ်ကျန်တာအားလုံး metal body ဖြစ်သွားတယ်ဒါပေမဲ့ metal body ဆိုပေမဲ့လေးလာလို့မေးလာခဲ့ရင်လည်းမလေးပြန်ပေါ့ပေါ့လေးမှာတကယ်ပေါ့ပေါ့လေးကင်လို့အရန်ကောင်းတယ်နောက်တစ်ချက်ဟောဘယ်လိုခေါ်လဲဆို S S compact body လို့ခေါ်တယ် S compact body ဟုတ်ပြီနော်တင်းတင်းလေးနဲ့ကြစ်ကြစ်ကလေးသူ့ရဲ့ body ဒီဆောက်ပေါ့ဟုတ်ပြီနော်အဲ့တော့ဒါကကျွန်တော်တို့ရဲ့200 size AG ဆက်ပြီးတလုံးဖြစ်တယ်အဲ့တော့ဒီမှာလဲကျွန်တော်ကယ်ကတာကထုတ်ထားတယ်200 size round PC ဆက်ပြီးပဲဒါပေမဲ့ဒါရိုက် ఓ မော်ရယ်ကွာတော်တော်ကြာခဲ့ပြီအဲ့တော့ဒီအောင်နဲ့ကျွန်တော်ရှင်းကြည့်လိုက်မယ်ဆိုရင်အလုံးက200 size ချင်းချင်းကိုယခုနဲ့ယခုလောက်ဒီဘက်နဲ့ဒီဘက်ကိုရှင်းကြည့်ပါကွာသွားပါတယ် size ကအဲ့တော့တင်းတင်းလေးမှာတင်းတင်းကြစ်ကြစ်ကလေးဖြစ်နေတာနံပါတ်1အရန်မိုက်တယ်အသာချက်ဆိုတော့ဒါကကျွန်တော်တို့ဒါအပြင်ပိုင်းရဲ့တိဆောက်ပုံပေါ့နော်ရမ်းမိုက်တယ်သူပုံစံကိုကကျွန်တော်တို့ premium sun နဲ့ s compact body လို့ခေါ်တယ်တကူလုံးက metal တွေနဲ့လုပ်ထားတယ်ဒါပေမဲ့လုံးဝမလေးဘူးပေါ့ပေါ့ပေါ့ပါနဲ့ကင်ပြီးတော့လက်တနိုင်လေးပဲပြည့်လို့ကောင်းတယ်ဒီမှာကြီးဒီနားလေးတွေမှာဆိုအပေါက်ကလေးပြန်တာ grip ပုံစံလုပ်ပေးတာကွာဒီလက်ကိုချောမထွက်သွားအောင်လို့ကင်ပေးထားတဲ့ပုံစံတွေပေါ့နော်အဲ့ဒါလေးကိုကင်ပြီးတော့ကျွန်တော်တို့ကလက်ကြည့်လိုက်တဲ့အခါမှာတော့ဒါ Shimano ရဲ့ကျွန်တော်တို့အရသာပေါ့နော် Shimano ကင်တဲ့ညီကိုတွေသိပါတယ်သူရရတာပါလဲဆိုတော့ညံ့ညောတာအဲ့တော့ဒီညံ့ညောမှုကတော့ကျွန်တော်လုံးဝ 100% feeling အပြည့်ရတယ်ဟုတ်နော်ဣပြီးတော့ညံ့နေ okay ဆိုတော့ဒါလေးကိုကျွန်တော်တို့ပြင်ပိုင်းဆိုင်ရာ structure လေးကိုခဏလေးထားမယ်ကျွန်တော်နောက်တစ်ပိုင်း set သွားမယ်အဲ့တော့ကျွန်တော်တို့ဒါအတွင်းပိုင်းဒီဆောက်ပုံကိုလေ့လာရမယ်ဆိုလို့ရှိရင်ဗျ bearing ပေါ့နော်ပထမဆုံးစပြောမှာက bearing ကဘယ်လောက်နဲ့ဆို 13+1 bearing ဒီကောင်ကထည့်ပြီးတော့ဒီဆောက်ထားတယ်အဲ့တော့စသီးထဲမှာဆိုရင်တော့ချိုးရည်လို 18+1 bearing လို့ပါတော့ပါတယ်ကွာတရုတ်စက်သီးတို့ပြန်ဒါပေမဲ့ညံ့ညောမှုရှိလာမေးတော့ကျွန်တော်အဲ့လောက်ကြီးရတာမတွေ့ဘူးဆိုတော့ 13+1 bearing ကိုမှ तू က ASRB system ဆိုရဲ anti rust bearing စနစ်ကိုသုံးထားတယ်အဲ့တော့တန်ကြီးမတက်အောင် तू က bearing ကိုတန်ကြီးမတက်အောင်လုပ်ထားတဲ့စနစ်ပါတယ်ဟုတ်ပြီနော်အဲ့တော့သူတို့ဆက်ထားတဲ့ bearing တတ်ထုမှာကတန်ကြီးမတက်တဲ့စနစ်ကိုသုံးပြထားပါတယ်အဲ့တော့မှန်တယ်အဲ့ဒါလေတော်တော်လေးကြိုက်တဲ့အချက်တစ်ချက်ပါပဲဆက်သီးဆိုတဲ့မျိုးကရေနဲ့ထိတွေ့နေရတာဟုတ်ပုံမှန်ကျွန်တော်တို့ရေဆူနေတဲ့အချိန်မှပဲဖြစ်ဖြစ်ရေထဲတုတ်ကြရဖြစ်နောက်ဆုံးဘလူးမဖြစ်တဲ့အောင်ကျွန်တော်ကျိုးပစ်လိုက်လို့ရှိရင်ကျိုးကရေထဲကျမယ်အဲ့ကျိုးမှပါတဲ့ရေတွေကဆက်သီးထဲကိုဝင်လာတယ်ဟုတ်နော်အဲ့လိုအချိန်မှကျွန်တော်တန်ရှင်းမလုပ်ဖဲနဲ့ဆက်သီးရထားမယ်ဆိုရင်ဘာဖြစ်လဲဆက်သီးတွေကကျက်လာတယ်လှည့်ရတယ်အဲ့တော့ကျက်လာတယ်လေးလာတယ်အဲ့လေးလာတာတော့ဘာလဲဆိုတော့အဲ့မှာတန်ကြီးရစားလာလို့ဖြစ်တာဟုတ်ပြီနော်အဲ့ဒီတော့ကြောက်အောင်မလို့သူကဒီ SARB ဆိုတဲ့anti rush bearing ပေါ့နော်အဲ့ဒါလေးကိုအသုံးပြုထားရတဲ့ကြောင့်မလို့သူကတန်ကြီးမတက်ဘူး bearing bearing တန်ကြီးမတက်ဘူးဆိုတာနဲ့ဒါကျွန်တော်တို့ကပုံမှန်စသီးထက်ကိုပို့ပြီးတော့ကြာရှည်အသုံးခံဖို့အတွက်ကတော့တည်ကြသွားပြီဟုတ်ပြီနော် okay အဲ့ဒါကဒီပိုင်းနောက်ဒီပိုင်းမှာကျတော့ကျွန်တော် micro module key ရတဲ့ဟောင်းလုတ်ပြန်ပြီသူကလုံးလုံးဝပေးလိုက်ရင်အဲ့လိုအလန်းနေကြီးပဲထုတ်တာ micro module key ဆိုတာကပုံမှန် gear လို့မဟုတ်ပဲねဒီ gear သွားအစိတ်သေးသေးလေးတွေကိုမှအသုံးပြုထားပေးတာတဲ့ဒီ gear ထဲမှာmicro module gear ရဲ့အားသာချက်ကပါလဲပုံမှန် gear ခွေးသွားစိတ်တွေနဲ့မတူဘဲနဲ့ तू ကဒီလိုတွေ shift ပြီးတော့မှဒီသူ့ရဲ့ gear အသွားတွေလှုပ်ပေးတာတကြောင်မလို့ကျွန်တော်တို့ဟိုစိုက်ရင်မောင်းလို့ပေါ့ဗျာကျွန်တော် number 1နဲ့ number 2ဆိုလို့ရှိရင်စိုက်ရင်ကဘုံတိုင်းကိုစောင့်ထွက်တယ်အဲလိုမျိုးပွက်နေရှိရင်ဒါပေမဲ့ 3 တွေ 4 တွေဖြစ်သွားပြီဆိုလို့ရှိရင်တဖြည်းဖြည်းနဲ့ညက်လာတယ်အဲ့တော့ 4 ဆိုတာလည်းခုနကပြောလို့ gear သွားစိတ်စိတ်လေးအဲ့ဒါကိုမှ तू ဒီထဲမှာသုံးထားတာက micro module gear ပါဆိုတော့ဘယ်လောက်တော့ညက်ညောမယ်ဆိုတာတွေ့ကြည့်လို့ရတယ်ဟုတ်တော့เนาะโอเคเนาะအဲ့တော့ဒီ micro module gear ဆိုတဲ့កောင်ကြီးอ่ะဘာတွေកောင်းလဲလို့មេးလာ Mod smooth ពို့ပြီးတော့ឈោមွေလာမယ်ဟာပြီเนาะ Mod finance ពို့ပြီးတော့នុញ៉ែလာမယ်លោវនុញ៉ែអ៊ីសက်បញ្ញាឈឺឈោអកုံយ៉ាမယ်នុញ៉ែអ៊ីសက်តောင်းမယ်ဆိုတော့អាយ៉ាតកែលេចំណុចហ៊ូលែកជីដែរតបက်លែកជីដែរឌីលូលេលែកជីដែរបានតែមិនឌូအရန်ကိုမှညံ့ညောတဲ့အရသာကိုကျွန်တော်ရဲ့လက်မှာခံစားနေရတယ်ဟုတ်ပြီနော်โอเคအဲ့ဒါကတပိုင်းနောက်တစ်ချက်က silent tune လို့ခေါ်တဲ့ PC တစ်ခုထည့်ပေးထားတယ်အဲ့တော့
silent tune ရဲ့ other ချက်က ဘာ ကြီး လဲ ဆို လို့ ရှိ ရင် ဒါ ဒီ setting ရဲ့ အတန် ထွက် တဲ့ ချိန် မှာ ကျွန်တော် တို့ လုံးဝ ဒီ setting လဲ နေ ပါတယ် ဆို တဲ့ စပူး လေး လဲ နေ ပါတယ် ဆို တဲ့ အတန် တော့ မ ကြား ရ အောင် လို့ သူတို့ ပြုတ် လုပ် ပေး ထား တယ် တဲ့ ဒီ ခုန ကျွန်တော် ပြော တဲ့ silent tune ပေါ့ နော် အဲ့ setting က အဲ့ လို့ ရှိ ရ နောက် ချက် က ကျတော့ ကျွန်တော် တို့ ဒီ OC က ကျွန်တော် တို့ ဒီ Shimano ကထုတ် တဲ့ jigging thief ပေါ့ နော် အဲ့ jigging thief တွေ မှာ သုံး ပြု ထား တဲ့ infinity drive flow core snip အဲ့ snip ကိုကျွန်တော် ဒီ round pc ထဲမှာ အသက် သွင်း ပေးထား ပါတယ် အဲ့ဒါက ကျွန်တော် တို့ ခုမှ တော့ မဟုတ် ဘူး အရင် ထွက် ခဲ့တဲ့ ကျွန်တော် တို့ ရဲ့ ဒီ Calcutta Conquest flow core CQ model 2014 ပေါ့ နော် နည်းနည်း လေး သူက တော့ အိမ် ကြီး တယ် wine နည်းနည်း လေး ကြီး ပြီး တော့ ပုံ နည်းနည်း လေး ဟို ပေါ့ ပေါ့ လေး ရှိ နေ သေး တယ် ဒီ ကျွန်တော် 2017 model လောက် တော့ ကြည့် လင့် မှု မရှိ သေး ဘူး ဒါပေမဲ့ အဲ့ဒီ ခုန ကျွန်တော် ပြော 2014 model မှာ အဲ့ဒီ ခုန infinity drive snake ကို ထည့် သွင်း ပေး ထား တယ် အဲ့ infinity drive ကလည်း OC က jigger မှာ ပါ တဲ့ ကျွန်တော် တို့ snake ပေါ့ เนาะ အရန် ကို မှ ဘယ်လို ခေါ် လဲ ဆို တော့ နူးညံ့ မှု ပေး တဲ့ အရသာ ကို ပေး တယ် အဲ့တော့ အဲ့ လည်း ဒီ ထဲ မှာ တစ်စက် ပါ သေး တယ် နောက် တစ် ချက် ပေါ့ เนาะ နောက် တစ် ချက် က ကျတော့ ကျွန်တော် တို့ အပြင် မိုင်း twin mine တွေ အားလုံး ပြီး ွား တဲ့ ချိန် မှာ casting mine ကို ကျွန်တော် တို့ ပြော ပြ မယ် casting mine မှာ တော့ ကျွန်တော် တို့ Shimano တွေ မှာ ခု နောက် ပိုင်း တို့ ဒီ ကျိုး ရုပ် ပေါ့ ပေါ့ တေး တေး လေး တွေ ကို ဖြစ် ဖို့ အတွက် ကို တို့ တီ twin mine နီး ပညာ တကူ ပါ လဲ ဆို တော့ MGL spool လို့ ခေါ် တဲ့ နီး ပညာ ပါ အဲ့ဒီ MGL spool ဆို တာ ဒီ ကျွန်တော် metal 3 မျိုး ကို set ပြီး တော့ မှာ spool တကူ ဖြစ် အောင် တိဆောက် တာ အဲ့တော့ ပို့ ပြီး တော့ ဒီ MGL spool က ပုံ မှန် ထွက် ခဲ့ တဲ့ spool တွေ တစ်ခု ကို super lightweight အရန် ကို ပို့ ပေါ့ အရန် ကို ပို့ ပေါ့ လာ တယ် မြ ပို့ ပြီး level အ ကောင်း လာ ပို့ ပြီး level အ ကောင်း လာ တယ် မြ ပို့ ပြီး ကျိုး ထွက် ကောင်း လာ တယ် ဒါ ကျွန်တော် MGL ရဲ့ ပေါ့ ပေါ့ နော် လုံး ဆောင် နိုင် ဇွမ်း နေ ပေါ့ နော် နောက် တစ် ချက် super strong အရန် မှာ ဒီကော ပုံ မှန် တတ္ထု 2 မျိုး တည်း ကို သုံး ပြု ထား ရ က နေ ပို့ တတ္ထု 3 မျိုး ဆက် တဲ့ နီး ပညာ ကို သုံး ပြု လိုက် တဲ့ အတွက် ကြောင့် မလို့ ခုန ကျွန်တော် ပြော သလို ပို့ ပြီး တော့ ပေါ့ ပါ မယ် ပို့ ပြီး တော့ ဝေး ပစ် လို့ ရ မယ် အယုတ် တိတ် တိတ် လေး တွေ ရစား ပစ် လို့ ရ လာ မယ် နောက် တစ် ချက် က ကျတော့ super strong အရန် မှာ is spool ရဲ့ other ချက် က ဟုတ် ပြီ နော် ဒါက spool ရဲ့ အပိုင်း ဖြစ် ပါတယ် brake pine ဆိုင်ရာ စနစ် ကို ကျွန်တော် တို့ ပါ မယ် okay brake pine ဆိုင်ရာ စနစ် မှာ ဒီ ဘက် မှာ ကျွန်တော် တို့ SVS brake လို့ ခေါ် တဲ့ brake pine ကို ထိန်း ချုပ် တဲ့ spool လေး တခု ဒီ brake လေး တခု ပါ မှာ ပေါ့ နော် brake snake လေး တခု ပါ မှာ အဲ့ဒီ မှာ तू อ่ะ ရေး ထား ပါတယ် ဒီ ဘက် မှာ max ဒီ ဘက် မှာ minimum အဲ့တော့ ကျွန်တော် တို့ ဒီ ဟာ ကို तू လှည့် လိုက် တာ ਨੇ 나 ਈ လက် တန် တိုင်း လေး လှည့် ပေး လိုက် တာ ਨੇ तू က तू max ဆို တဲ့ အရာ ကို တွား မယ် ဒါက အပြင် ကနေ ပြီး တော့ အမြန် ထိန်း ချုပ် တဲ့ အချိန် ဖြစ် ပါတယ် အဲ့လို မှ မဟုတ် ဘဲ ਨੇ ကျွန်တော် တို့က laser ကို ပစ် တော့ မယ် အချိန် ကြီး ရောက် လာ တော့ design ကိုပြစ်တော့မယ့်အခြေအနေရောက်လာမယ်ဆိုလို့ရှိရင်ကျွန်တော် twin မှာရှိတဲ့ brake တစ်ခုတက်ဖွင့်ပေးဖို့လိုပါမယ်။ Okay အဲ့ brake ကကျွန်တော်ဒီနားလေးမှာ lock လေးတစ်ခုအနေနဲ့ရှိတယ်။အဲ့ lock လေးကိုကျွန်တော်ဒီလိုလေးဆွဲလိုက်တာနဲ့ဒီကောင်ကအပြင်ကိုကန်ထွက်လာ။ဘာလို့ကန်ထွက်လာလဲဆိုတော့ဒီမှာ spring လေးနဲ့ဖန်ထားပေးလို့ပါ။ဟုတ်ပြီနော်။အဲ့တော့ဒီဟာကကျွန်တော်တို့ခုနကကျွန်တော်ပြောခဲ့တဲ့ SPS brake ပေါ့နော်။အာ brake လေးချက်ပါတယ်။ဒီဟာလေးကိုအပြင်တစ်ချက်တွန်းကန်လိုက်တာနဲ့ဒါအစပြီး number 1 brake ပွင့်သွားပါပြီ။အဲ့လိုမှမဟုတ်ဘဲနောက်တစ်ချက်ထပ်ပြီးတော့ဖွင့်မယ်ဆိုရင် number 2 brake ထပ်ပွင့်သွားပြီ။နံပါတ် 3 brake ထပ်ပွင့်သွားပြီ။ဒါဆိုလို့ရှိရင်ဒီဘက်မှာနံပါတ် 4 brake ထပ်ပွင့်သွားပြီ။ဒီလို4ခုလုံးပွင့်သွားမယ်ဆိုရင်တော့တကယ်ကြီးရဲ့ပြစ်တဲ့အချိန်မှာအလုံးဝအဝေးရောက်တော့မှာမဟုတ်ဘူး။ဒါပေမဲ့ချိန်သေးတယ်ကျိုးလဲလုံးဝရှုပ်တော့မှာမဟုတ်ဘူး။သူက brake 4ခုရဲ့ဖမ်းနဲ့နှုတ်လာတားကျန်းတယ်။အဲ့တော့ကျွန်တော်တို့ဒီဘလို့ရလို့ရှိရင်ဒီ brake တွေကိုပိတ်ထားမယ်။ကျွန်တော်တစ်လုံးလောက်ပဲဖွင့်ထားမယ်။အဲ့ဒါဆိုရင်ရပြီ။ဆိုတော့နောက်တစ်ချက်ပေါ့နော်ဒီစက်သီးလေးကိုပြန်ပိတ်မယ်ဆိုရင်လုံးဝ force သုံးနေရမလို့တားလေးလှည့်ပြီးတော့ตัวแอนเลရှိပါတယ်အဲ့အန်လေးတိုင်းကိုကြာအောင်လုပ်လိုက်မယ်โอเคကြာသွားပြီဆိုရင်ဒါလေးကိုကျွန်တော်ဒီနောက်ကနေဒီလော့လေးကိုပြန်တွန်းလိုက်မယ်ပြီးပါပြီဒါလော့ပိတ်သွားပြီဆိုတာねကျွန်တော်ဒီနားမှာလုံးဝကိုမဆက်ရအောင်မမြင်ရတော့ဘူးအရန်ကိုတိတိကျကျတို့လုပ်ပေးထားတာတွေ့ရတယ်အဲ့တော့ရေဒီပါလေဝင်ပို့ကတော့မလွယ်ဘူးပေါ့နော်โอเคအဲ့တော့နောက်တစ်တစ်ချက်ကဘာလဲဆိုတော့ soft water approve ပေးတယ်အာဘာလို့ပေးလဲဆိုတော့ရှင်းရှင်းလေးပဲမက်တယ်ရားလုံးသုံးထားတယ်အတွင်းမှာရောပြင်မှာရောလုံးဝတန်ကြီးကတန်ကြီးမကန့်အောင်တို့ရှယ်လုပ်ပေးထားတယ်เนาะပြီးတော့ဒီဘက်တွေမှာရှိတဲ့ဒီစီးတွေပါလဲလုံးဝရေငန်မဝင်နိုင်အောင်တို့တိဆောက်ထားတယ်ဒါပေမဲ့တို့ပြောထားတာတော့ software approve ပေးတယ်ကျွန်တော်ကိုယ်တိုင်လည်းဒါကပင်လယ်ကမ်းတွေမှာကျွန်တော်တို့ကက်ကတစ်တို့ဘာတို့ညာတို့ရှူရှောင်းလေးတွေများဖို့အတွက်ကျွန်တော်ဝယ်ထားတာဖြစ်တယ်ဆိုတော့200H ဖြစ်တယ်ဒီဘက်မှာရှိတဲ့ line guide တွေကျွန်တော်တို့ line guideတော်ဒီအားလုံးကလည်းမက်တယ်ပဲသုံးထားတယ်အဲ့တော့ကျွန်တော်လွယ်လွယ်နဲ့တော့ကျိုးမယ်မကျိုးနိုင်ဘူးမတုံးနိုင်ဘူးဟုတ်ပြီလားအရန်မိုက်တယ်ကျွန်တော်တော့သူ့ရဲ့အမြင်ကိုမြင်ရအောင်ကျွန်တော်တော်တော်ကြွေသွားပြီသူ့အကြောင်းလေးကိုကျွန်တော်လေ့လာကြည့်တဲ့အခါမှာလည်းတော်လေးကိုမိုက်တဲ့စသီးသလုံးဖြစ်တာကိုထပ်ပြီးတော့တွေ့ရှိရတယ်ဟိုစကေအဲ့တော့ဆက်ပြောမယ် drop pine ဆိုင်ရာစနစ်
drop by ဆိုင်ရာ ဆနစ် မှာ ကြတော့ သူက ဘာ ကို အသုံး ပြု ထား လဲ ဆိုတော့ cross carbon drag ဆိုတဲ့ အမျိုးအစား ကို အသုံး ပြု ထား တယ် အဲ့ဒီ drag က ဘာ ဖြစ် လဲ ဆိုတော့ ကျွန်တော် တို့ ဒီ တကယ်လို့ ငါး ကြီး တွေ ပါ ထိ လာ တဲ့ အချိန်မှာ စက်သီး တွေ တော်များ များ တိုး တွေ တအား ထွက် လာ လို့ ရှိရင် စက်သီး တွေ ပူ လာ တယ် ရေ တွေ လောင်း ရတဲ့ အဆင့်သီး တော် ရောက် တဲ့ လူတွေ ဖြစ် ကြ ဦး တယ် ဟုတ် ပြီ နော် အဲ့လို အချိန် မျိုး မှာ လုံးဝ အပူ မ ထွက် အောင် လို့ ဒီ ကောင် က လုပ် ပေး ထား ပါတယ် တဲ့ cross carbon drag က အဲ့တော့ cross carbon drag ဆို ပြီး ထား တော့ ဘလောက် ဒီ ခံ နိုင် ပါလဲ ဟုတ် ပြီ နော် ဘလောက် ဒီ ခံ နိုင် ပါလဲ ဆိုတော့ Shimano မှာ ပေး ထား တဲ့ specification တွေ ရတော့ သူ က 100 size မှာ ဆိုရင် 6 ပေါင် ဟုတ် ပြီ နော် 9 ပေါင် လို့ ပြော ရ တယ် တကယ်လို့ 200 size မှာ ဆိုလို့ရှိရင် တော့ သူ က 13 ပေါင် လို့ ပြော ရတယ် 13 ပေါင် ကို ကျွန်တော် တို့ kg နဲ့ တွက် လိုက် မယ် ဆိုရင် တော့ 6 kg နီး ပါး လောက် 6 kg လောက် ရ မှာ ပေါ့ တော့ မစိုးဘူး ပဲ ဒါ ဆိုရင် ဒါ ကျွန်တော် တို့ common pc set တွေ ရဲ့ ပေး တဲ့ drag quality တိုင်း ပဲ ထွက် နေ တာ ကို တွေ့ ရ တယ် အဲ့တော့ နောက် တစ် ချက် ကျွန်တော် ကြိုက် တဲ့ check လေး တစ် ချက် ရှိ သေး တယ် အဲ့ check လေး က ဘာ လဲ ဆိုတော့ ကျွန်တော် တို့ set 3 မှာ drag sound auto snip ပါပြီး သား ပေါ့ နော် ဟုတ် ပြီ အဲ့တော့ ကျွန်တော် ဒီ set 3 မှာ ရှိတဲ့ take ကလေး ကို ကျွန်တော် ဒီ မှာ ခွာ လိုက် မယ် အာ share ပဲ အဲ့တော့ ငါး ဆွဲ လို့ ရှိရင် ကျွန်တော် တို့ set 3 တန် လေး ကျိုး တဲ့ ကျိုး ထွက် တဲ့ အတန် လေး ပါလာတာကိုကျွန်တော်တွေ့ရတယ်ဒါတော့သူများရဲ့ကျွန်ပုံမှန် round PC ဒီမှာတော့ဒီဘက်ဒီမှာကျွန်တော်အဲ့အတန်ကကျွန်တော်ဒီ lock အနေနဲ့ပေါ့နော်အတန်ဖွင့်ပိတ်လုပ်လို့ရတယ်သူကတော့ auto snip ပါပြီးသားလုံးဝပိတ်ဆံမလို့ကျိုးထွက်တာနဲ့တစ်တစ်ဆိုရက် drag အတန်လေးပါနေတာကိုတွေ့ရှိရတယ်အရန်မိုက်တယ် okay ဆိုတော့ဈေးပေါ့ဈေးအပြင်ကတော့ကျွန်တော်တို့ဒီကောင်ကဒေါ်လာ400တစ်ကျော်900လောက်ပေါ်ကစားကတော့960ကျော်တယ်အခုကတော့900အောက်ကိုဆင်းသွားပြီဒီကောင်အဲ့လောက်လောက်ရှိတယ်ဟုတ်ပြီနော်အဲ့တော့အစ်စ်ဝယ်မယ်ဆိုရင်လည်းအဲ့လောက်လောက်ရှိမှာပေါ့နော် use လို့ပါတော့ကျွန်တော်လည်းမသိပါဘူးဒါတော့ကျွန်တော် parking ဖွင့်လာတာဆိုတော့400နဲ့60 90လောက်ကြာပါတယ်ဘုဇကိအဲ့တော့ကျွန်ကြီးကိုလည်းကြိုက်မယ်လို့ထင်တယ်ကျွန်တော်တော့ကြိုက်တယ်အဲ့တော့နောက်နေ့နောက်တစ်ခေါက်ခီးထွက်ရတော့ဒီစက်ပြီးလေးကိုကျွန်တော်ပေါင်ယူသွားမယ်အယုတ်ပြစ်ကြည့်မယ်ဘယ်လိုရတာရှိလဲဆိုတော့တော့အကြိုက်ရင် auto fishing မှာထပ်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဒီနေ့ရဲ့ review လေး season ကတော့ဒီ Calcutta Conquest ဆိုတဲ့စက်သီးလေးအကြောင်းကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်အဘုသူတရရမယ်လို့လည်းထင်တယ်နောက်များမှလည်းကျွန်တော်မဝယ်ပေမဲ့ကျွန်တော်ကိုယ်ရရှိရတယ်ကျွန်တော်ငားရတဲ့စက်သီးရှိပါတယ်အဲ့စက်သီးကျွန်တော်ထပ်ပြီးတော့ review ထပ်လုပ်ပေးပါဦးမယ်ကျွန်တော်ညီကိုဈေးနှုန်းသင့်ဈေးနှုန်းတန်ပြီးတော့ quality ဘယ်လိုကောင်းလဲဆိုတဲ့အကြောင်းတွေဘယ်လိုမကောင်းတဲ့ unnecessary ချက်တွေရှိတဲ့အကြောင်းတွေကျွန်တော်အမြဲတမ်းတပတ်ကိုတပုတ်တော့ကျွန်တော်တက်ဆက်ပေးနိုင်အောင်ကြိုးစားမယ်။ Okay အားလုံးကျွန်တော်ဒီ season လေးကိုဒီမှာပဲညနာပဲပြပါအားလုံးပဲကျေးဇူးတင်ပါတယ်။